ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါ perfect 4 ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ CSS animation တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောပြပေးသွားမှာဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့ CSS animation တွေကိုကျွန်တော်တို့ဖန်တီးတော့မယ်ဆိုရင်ကျွန်တော်တို့တည်ထားမယ့်အချက်ကနှစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုရင် transition property နဲ့ animation property ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ transition property ကိုအရင်ကြည့်လိုက်အောင်အခုလက်ရှိကျွန်တော်ဒီမှာ body ထဲမှာ parent div ရှိတယ်ပြီးရင်ထဲထဲမှာ child div ရှိတယ်เนาะဒီမှာ parent div ကိုတော့ကျွန်တော် background ကိုအမဲပေးထားတယ်အထက်ကသူ့ရဲ့ child div ကတော့ brown color ပေါ့ပြီးရင်သူ့ရဲ့ parent ကိုကျွန်တော်တို့ hover လုပ်တဲ့အချိန်မှာဒီ child ကိုကျွန်တော်တို့ transform translate နဲ့ကျွန်တော်တို့သူ့ကိုညာဘက်ကိုပို့လိုက်တယ်เนาะအခုလက်ရှိကျွန်တော်သူ့ကို hover တော့လုပ်မယ်ဆိုရင်တွေ့ရတဲ့အတိုင်းပဲเนาะဘာ animation မှတော့မပါဘူးကျွန်တော်တို့တွားပြီး hover လုပ်လိုက်ရင်ဂျုံတိုင်းကြီးနဲ့သူဟိုဘက်ကိုကတ်သွားတာကိုတွေ့ရမှာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့သူ့ကို CSS ထဲမှာရှိတဲ့ကျွန်တော်တို့ဒီ transition property ကိုကျွန်တော်တို့အသုံးပြုကြည့်အောင်အဲ့လိုမျိုး transition ကိုကျွန်တော်တို့ရိုက်လိုက်ပြီဆိုရင်အဲ့မှာသူကျလာပါလိမ့်မယ် transition delay တို့เนาะ transition duration တို့ transition property တို့ timing function တို့စသဖြင့်ပေါ့เนาะအပေါ်ဆုံးကဒီ transition ကတော့ဒီအောက်က property တို့ timing function တို့အားလုံးကိုပေါင်းထားတဲ့ property ပေါ့เนาะဘာနဲ့တူလဲဆိုကျွန်တော်တို့ margin နဲ့တူတယ်เนาะ margin bottom တို့ right တို့ကျွန်တော်တို့ shortcut နဲ့ဘယ်လိုရေးတယ်လဲအဲ့ဒီလိုမျိုးပဲเนาะကျွန်တော်ဒီမှာ transition ပြီးသွားရင်ကျွန်တော်တို့လုပ်ချင်တဲ့ animation နာမည်ပေါ့เนาะအခုကျွန်တော်တို့လုပ်ချင်တဲ့ animation နာမည်ကဘာလို့လဲဆိုရင်ကျွန်တော်တို့ဒီ transform ဖြစ်ပါတယ်เนาะ animation နာမည်ကိုကျွန်တော်တို့ပေးရပါမယ်เนาะဒီနေရာမှာတကယ်လို့ transform မဟုတ်ဘူး background ဆိုရင် background color ဆိုရင် background color ပေါ့အခုလက်ရှိကျွန်တော်တို့က transform ကိုanimation ထည့်ချင်တာအဲ့တော့ကျွန်တော်တို့ကဒီ transform ကိုကျွန်တော်တို့ဒီမှာပေးရမယ်ပြီးတော့ရင် duration เนาะ duration ကတော့100 millisecond သို့မဟုတ်3 second တို့2 second တို့အခုလက်ရှိကျွန်တော်1 second ပဲသုံးမယ်เนาะပြီးရင် save လိုက်မယ်ကြည့်လိုက်ရအောင်တွေ့ရတဲ့အတိုင်းပဲเนาะအခုဆိုရင်เนาะကြည့်ရတာ smooth ဖြစ်သွားတယ်เนาะတော်တော်လေး smooth ဖြစ်တယ်ကြည့်လို့လည်းပိုပြီးတော့ကောင်းသွားတယ်ဟုတ်ပြီဒါဆိုရင်အနောက်မှာနောက်တစ်ခုကျွန်တော်ဗာပြချင်နေဆိုရင် timing function ပါเนาะ timing function ရှိတယ်ဒီ timing function ကိုလောလောဆယ်ကျွန်တော်တို့is in ရှိတယ် is in out ရှိတယ်เนาะစသဖြင့်ပေါ့ကျွန်တော် is in out ပေးလိုက်မယ် is in out ပေးလိုက်မယ်ဆိုရင် तू က animation speed ပေါ့เนาะ animation speed design ပေါ့ဘယ်လိုလဲဆိုရင်အခု is in out ပေးထားတဲ့အတွက် animation အစပိုင်းမှာ तू က speed ကသူ့ရဲ့ speed ကို short လိုက်တယ် middle မှာဆိုရင် animation speed ကနည်းနည်းလေးမြန်ပြီးတော့အဆုံးမှာကျတော့ animation speed ကိုပြန်ပြီးတော့ short ချလိုက်တယ်အဲ့ဒီလိုပုံစံလေးပေါ့ဒီလိုကြည့်ရင်တော့မသိရဘူးတိတိကျကျကြည့်ရင်တော့သိရတယ်เนาะဟုတ်ပြီဒါကိုကျွန်တော်တို့ပို့ပြီးတော့သိရအောင်သူ့ right click နဲ့ inspect ထဲသွားလိုက်မယ်အဲ့ဒီ inspect ထဲမှာအခုဆိုရင်မကြည့် child ဒီ child ထဲမှာ is in out ဆိုတာရှိတယ်เนาะဒီဘေးရဟာလေးကိုကျွန်တော်တို့တစ်ချက် click နှိပ်လိုက်ပါအဲ့မှာ open cubic bezier editor ဆိုတာရှိတယ်เนาะအဲ့ဒါလေးကို click နှိပ်လိုက်ရင်ဒီမှာ तू အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ तू ဒီမှာပြထားတယ်ဒီဟာတွေကိုကျွန်တော်တို့ကိုယ့်ဟာကိုယ်လည်းစိတ်ကြိုက် customize လုပ်လို့ရတယ်เนาะဒီရဲ့ဒီ animation ဘယ်လိုပြောမလဲ design ပေါ့ speed ရဲ့ design လေးတွေပေါ့ဟုတ်ပြီဒီဟာကိုကျွန်တော်တို့ copy လုပ်လိုက်မယ်ပြင်စမ်းကြည့်အောင်ဒီ is in out နေရာမှာခုန copy လုပ်လာတဲ့ကျွန်တော်ဒီ cubic bezier ဆိုတာကို paste လိုက်မယ်ပြင် save လိုက်မယ်တွေ့ရတဲ့အတိုင်းပဲเนาะသူကအပြင်ဘက်ကိုနည်းနည်းလေးထွက်သွားတယ်ဟောပြီးမှအထဲကိုပြန်ရောက်လာအဲ့လိုမျိုးအဲ့ဒါကို timing function လို့ခေါ်တယ်ဟုတ်ပြီအခုတော့ဒါဆိုရင်ပြီးတော့နောက်တစ်ခုဒီနေရာမှာလေချွတ်သူတွေမှားတတ်တယ်အဲ့ဒါဘာလဲဆိုရင် transition duration လို့ဘာလို့စသဖြင့်သူတို့တွေကဒီ hover state ထဲမှာလာပြီးတော့ပေးတတ်ကြတယ်အဲ့လိုမျိုးဒီ hover state ထဲမှာပေးလိုက်မယ်ဆိုရင်ဘာဖြစ်တယ်လဲဆိုရင်ခုကြည့်အောင်ကျွန်တော် hover လုပ်လိုက်မယ်အဆင်ပြေတယ်လုပ်တယ်ဒါပေမဲ့ကျွန်တော်ဒီ mouse ကိုကျွန်တော် hover အပြင်ကိုထုတ်လိုက်မယ်ဆိုရင်သူက animation မရှိတော့ဘူးပေါ့ဂျုံတိုင်းကြီးနဲ့
သူ့ရဲ့ logo state နေရာကိုသူပြန်ရောက်သွားတယ် hover လုပ်လိုက်ရင်တော့အဆင်ပြေတယ် hover လွှတ်လိုက်ပြီဆိုရင်သူ animation မရှိတော့ဘူးပေါ့နော်သူ့ရဲ့ default သူ့ရဲ့ original နေရာဒီမှာနော်ဒါသူ့ရဲ့ original နေရာဒီ original နေရာကိုသူကဖြုံးနှမ်းကြီးနဲ့ပြန်ရောက်သွားတယ်အဲ့ဒါဘာကြောင့်လဲဆိုရင်အခုလက်ရှိကျွန်တော်တို့ကဒီ transition ကိုကျွန်တော်တို့က hover state ထဲမှာထည့်ထားတာနော် hover state ထဲမှာထည့်ထားတဲ့အတွက်ကျွန်တော်တို့ hover လုပ်လိုက်တဲ့အချိန်တော့အဆင်ပြေတယ်နော်ဘာကြောင့်လဲဆိုဒီ hover state ကရှိသေးတယ်အဲ့တော့အဲ့ hover state ထဲမှာပေးထားတဲ့ဒီ transition ကအလုပ်လုပ်တယ်သူရဲ့ duration ကလည်းအလုပ်လုပ်တယ်ကျွန်တော်တို့ဒီ hover ခနေပြီးတော့ဒီ parent ရဲ့အပြင်ဘက်ကို mouse ကိုထုတ်လိုက်မယ်ဆိုရင်ဘာဖြစ်သွားလဲဆိုရင်ဒီ hover state ကတကယ်တမ်းအဲ့ချိန်ကျရင်မရှိတော့ဘူးဒီလိုပုံစံပေါ့မရှိတော့ဘူးအဲ့တော့မရှိတဲ့အတွက်သူကဒီ transition duration နေဒီ animation တွေတော့ဘာမှမသိတော့အဲ့တော့သူတခါတည်းတောက်လျှောက်သူ့ရဲ့ logo state ကိုပြန်ပို့ပေးလိုက်တာအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကသူ့ကို hover state ထဲမှာမပေးဘူးเนาะဒီလိုသူ့ရဲ့ original logo ရှိတဲ့ state နေရာမှာသူ့ကိုကျွန်တော်တို့လုပ်ချင်တဲ့ animation နာမည်ကိုဒီမှာပေးထားတာအဲ့ဒီနေရာတစ်ချက်တော့တတိထားရမှာပေါ့เนาะကျွန်တော်နောက်တစ်ခုလုပ်ကြည့်ရအောင်အခုသူ့ကိုကျွန်တော် background color ပါပြောင်းလိုက်မယ်เนาะ background ကိုကျွန်တော်အခုလက်ရှိ brown ကနေပြီးတော့ကျွန်တော် blue ပေးလိုက်မယ်เนาะပြီးရင် save လိုက်မယ်ကျွန်တော်တို့ hover လုပ်ကြည့်ရအောင်ပြဿနာတစ်ခုကကျွန်တော်တို့ရဲ့ဒီ background color က animation မရှိဘူးသူဖြုံးတန်းကြီးနဲ့ပြောင်းသွားတယ်တေချာကြည့်ပါเนาะတွေ့လားတွေ့ရတဲ့အတိုင်းပဲเนาะသူက animation မပါဘူးကျွန်တော်တို့ animation ကဒီ transform တစ်ခုပဲ animation ရှိတယ်เนาะဒီ background က animation မရှိဘူးဟုတ်ပြီဒါကိုကျွန်တော်တို့ဘယ်လိုဖြည့်ရှင်းမလဲဒါကတော့လွယ်ပါတယ်ဟုတ်လက်ရှိကျွန်တော်တို့ဒီ transition ရဲ့အရှိမကျွန်တော်တို့လုပ်ချင်တဲ့ animation နာမည်ကိုပေးရတယ်လေဟုတ်တယ်ဟုတ်တကယ်လို့ကျွန်တော်တို့က animation နာမည်မပေးဘူးပဲဆိုပါစို့အဲ့လို animation နာမည်မပေးဘူးဆိုရင်เนาะဟုတ်ပြီဒါကဘာကြောင့်လဲဆိုရင်တကယ်လို့ကျွန်တော်တို့ဒီ transition နေရာမှာဘာမှမပေးဘူးဆိုရင်သူ့ရဲ့ default က all ပါအဲ့ဒီ all ကကျွန်တော်တို့ဒီ CSS ထဲမှာရှိသမျှ animation property နာမည်တွေကိုသူကအကုန်ကိုသူက apply လုပ်မှာเนาะအခုဆိုရင်ဒီ CSS ထဲမှာဆိုရင်ကျွန်တော်တို့ animation property နာမည်ကျွန်တော်တို့ animation လုပ်ချင်တဲ့အရာကနှစ်ခုရှိတယ်เนาะ transform နဲ့ background နဲ့เนาะနှစ်ခုရှိတယ်အဲ့ဒီတော့ကျွန်တော်တို့ကသူ့ကိုဘာမှမပေးထားဘူးဆိုရင်သူ့ရဲ့ default က all เนาะအဲ့တော့ all ဆိုတော့ရှိသမျှဒီ background ကို transform ကိုသူကတခါတည်း apply လုပ်လိုက်တာเนาะ animation speed ကduration 1 second နဲ့သူအကုန် apply လုပ်လိုက်တာเนาะအဲ့ဒီမှာကျွန်တော်တို့က30 second ဆိုရင်လေ background ကို transform ကိုတကယ်လို့နောက်ထပ် animation တွေရှိတယ်ဆိုရင်လေအကုန်ကို3 second duration မှာသူအကုန် apply လုပ်လိုက်မှာနာမည်သာပေးမထားဘူးဆိုရင်ပေါ့เนาะဒါတော့နှေးသွားတယ်ဒီ1 second ပဲကောင်းပါတယ်ဟုတ်ပြီဒါဆိုရင်အခုကျွန်တော်တို့ transition ကိုကြည့်ပြီးပြီဆိုရင်နောက်ဆုံးတစ်ခုဖြစ်တဲ့ animation ကိုကျွန်တော်တို့ကြည့်လိုက်ရအောင်အဲ့ animation ကိုကြည့်ဖို့အတွက်ကျွန်တော်ဒါကိုဖြတ်လိုက်မယ်ဒီ hover state ထဲမှာဒါကိုလည်းဖြတ်လိုက်မယ်ဒီ hover state ထဲမှာကျွန်တော် animation ကိုဒီမှာလာပေးလိုက်မယ်เนาะအဲ့လို animation ရိုက်လိုက်မယ်ဆိုရင်လေအခုနအတိုင်းပဲတွေ့ရတဲ့အတိုင်းပဲเนาะအဲ့မှာ timing function ရှိတယ် duration ရှိတယ်နာမည်တွေရှိတယ်စသဖြင့်အများကြီးပဲအဲ့မှာ fill mode တို့ iteration count တို့เนาะအဲ့ဒါတွေရှိတယ်ဒါပေမဲ့ကျွန်တော်တို့အပေါ်ဆုံးက animation ကိုပဲကျွန်တော်လက်ရှိယူသုံးလိုက်မယ်เนาะအဲ့ဒါကအားလုံးကိုပေါင်းထားတဲ့ property ဖြစ်တယ်เนาะကျွန်တော်တို့ shortcut နဲ့အကုန်ရေးလို့ရတယ်အခုန transition အတိုင်းပဲကျွန်တော်တို့ animation ကိုရေးပြီးပြီဆိုရင်အရင်ဦးဆုံးလာမှာကျွန်တော်တို့လုပ်ချင်တဲ့ animation ရဲ့နာမည်ဖြစ်ပါတယ်ကျွန်တော်တို့လုပ်ချင်တဲ့ animation ရဲ့နာမည်ကကိုကြိုက်တာပေးလို့ရတယ်เนาะကိုကဘာဒီမှာ fade တို့เนาะfade in တို့ကြိုက်တယ်လို့ပေးလို့ရတယ်အခုလောလောဆယ်တော့ကျွန်တော်က fade ပဲပေးလိုက်မယ်ပြီးရင်သူရဲ့ duration က1 second ပြီးရင် timing function က is in out ပဲကျွန်တော်ပေးလိုက်မယ်ဟုတ်ပြီ
ကျွန်တော် save လိုက်မယ်ပြီးရင်သူ့ Harvard တော့လုပ်ကြည့်လိုက်မယ်ဆိုရင်တော့သူကဘာမှလုံးမှာမဟုတ်ဘူးဘာကြောင့်လဲဆိုရင်တော့ရှင်းပါတယ်ကျွန်တော်တို့ဒီ animation နာမည်ပေးထားတဲ့ fake ကဒီ CSS ထဲမှာမရှိတဲ့အတွက် ကျွန်တော်တို့ဒီ CSS ကမသိဘူးဒီ animation ကိုဒီ fake ကရှိမှမရှိတာအဲ့တော့ तू ကမသိဘူးအဲ့တော့အဲ့အတွက်ဒီ animation ဒီအလုံးမလုံးတာဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ animation fake ကိုကျွန်တော်တို့ကကိုယ့်ဟာကိုဖန်တီးဖို့လိုတယ်ကျွန်တော်တို့ဘယ်လိုဖန်တီးမလဲဟုတ်ပြီအဲ့လိုဖန်တီးဖို့အတွက်ဒီနေရာမှာဘာလာလဲဆိုရင်ကျွန်တော်တို့ကြားဘူးမယ်လို့ထင်ပါတယ် key frame ဖြစ်ပါတယ်เนาะအဲ့ key frame ရေးပုံရေးနည်းရတော့ကျွန်တော်တို့ media query နဲ့နည်းနည်းဆင်တယ်เนาะအရှိမ x sign လာတယ်ပြီးတော့ရင် media query เนาะsorry ပြီးတော့ရင်key frame เนาะအဲ့ key frame ပြီးသွားရင်ကျွန်တော်တို့ဒီမှာပေးခဲ့တဲ့ animation နာမည် fake ကိုကျွန်တော်တို့ဒီမှာပေးလိုက်မယ်เนาะနာမည်ကတူရမယ်เนาะဟုတ်ပြီပြီးရင်ဒီမှာ curly brace လာမယ်အဲ့ curly brace ထဲမှာကျွန်တော်တို့လုပ်ချင်တယ်ကျွန်တော်တို့ဖန်တီးချင်တဲ့ animation ကိုကျွန်တော်တို့စိတ်ကြိုက်ဖန်တီးလို့ရတယ်ဟိုအခြေခံအားဖြင့်ပေါ့သူ့ကိုကျွန်တော်တို့ကဘယ်လိုဖန်တီးလဲဆိုရင်ကျွန်တော်တို့က percentage ရှင်ကျွန်တော်ဖန်တီးလေးရှိတယ်เนาะမှာ 100% လို့เนาะsorry 0 to 100% အဲ့လိုမျိုးတွေကျွန်တော်ဖန်တီးလေးရှိတယ်เนาะအဲ့လိုမျိုးဘယ်လိုဒီ 0% ကကျွန်တော်တို့ animation စမဲ့နေရ animation ရဲ့အစပေါ့เนาะဒါက 100% ဒီ animation ဆုံးတဲ့နေရာပေါ့เนาะ animation ရဲ့အဆုံးပေါ့အဲ့လိုမျိုးအဲ့တော့ 0% နဲ့ 100% အဲ့လိုမျိုးဖန်တီးလေးရှိတယ်เนาะဒီ 0% နဲ့ 100% ခြားထဲမှာလေကျွန်တော်တို့ထပ်ပြီးတော့ဥမာ 30% လို့เนาะ 45% လို့ 80% လို့စသဖြင့်ဒီလိုမျိုးခဏန်းနေနဲ့ animation ကိုစိတ်ကြိုက် customize လုပ်လို့ရတယ်ဒါကိုကျွန်တော်ပြီးမှပြမယ်ပေါ့เนาะဟုတ်ပြီလက်ရှိကျွန်တော်တို့အဲ့လိုမျိုးမရေးသေးဘူး0% to 100% ကျွန်တော်တို့မရေးဘူးကျွန်တော် 100% မရေးမယ်အဲ့ 100% ထဲမှာကျွန်တော်တို့လုပ်ချင်တဲ့ animation ကဘာလဲဆိုရင်အခုနအတိုင်းပဲကျွန်တော် transform translate သုံးလိုက်မယ်เนาะ translate translate x เนาะပြီး 100% ပြီးသွားရင်ကျွန်တော် save လိုက်မယ်ဟုတ်ပြီဒါဆိုရင်အခုကျွန်တော်တို့ဒီ fake animation ကိုကျွန်တော်တို့ဖန်တီးလိုက်ပြီเนาะဟုတ်ပြီဒါဆိုရင်ကျွန်တော်တို့သူ့ကို hover လုပ်ကြည့်အောင်မြင်ရတဲ့အတိုင်းပဲเนาะလုတ်တော့လုတ်တယ် hover ကျွန်တော်တို့ mouse တင်လိုက်ရင်အလုပ်လုပ်တယ်သူ့ကိုကျွန်တော်တို့က translate x နဲ့ဟိုဘက်ကိုပို့လိုက်တာအဲ့တော့ဒီ child div ကဟိုဘက်ကိုကတ်သွားတယ်เนาะကတ်သွားပြီးတော့သူဘာဖြစ်သွားလဲဆိုရင်သူ့ original state နေရာကိုပြန်ရောက်သွားတယ်အဲ့တော့ဒီ key frame ရဲ့အလုပ်ပုံကကျွန်တော်တို့ဒီလိုမျိုး 100% ပဲပေးထားမယ်ဆိုရင်သူကကျွန်တော်တို့ရေးထားတယ်လို့မျိုးပဲသူ့ကိုဟိုဘက်ကိုပို့ပေးလိုက်လိမ့်မယ်ဒါပေမဲ့သူပို့ပြီးတော့ねသူကချက်ချင်းသူ့ရဲ့ original state နေရာကိုပဲသူပြန်ထားပေးလိုက်မှာเนาะအဲ့လိုမျိုးပုံစံတကယ်လို့ကျွန်တော်တို့ကသူ့ original state နေရာမှာပို့ခြင်းဥပေါ့ဒီအဲ့ဘက်မှာပဲကျွန်တော်တို့ကထားစီခြင်းတယ်ဆိုရင်တော့ဒီနေရာမှာလေကျွန်တော်တို့animation film mode နေရာမှာ animation film mode နေရာမှာကျွန်တော်တို့ forward ဆိုပြီးကျွန်တော်တို့ပေးလို့ရတယ်เนาะ forward အဲ့ဒီဟာကဘယ်ဟာလဲဆိုရင်ကျွန်တော်ပြမယ် animation film mode ဒီဟာပါเนาะကျွန်တော်တို့ကဒီမှာ backward တို့ both တို့ forward တို့ရှိတယ်เนาะအဲ့ဒါကိုကျွန်တော်တို့အဲ့နေရာမှာ film mode နေရာမှာ forward ကိုကျွန်တော်တို့ရေးထည့်ပေးလိုက်မယ်ဆိုရင်ကြည့်လိုက်အောင်သူ့ရဲ့ original သူ့ရဲ့ default state ကိုဘယ်တော့မှပြန်ပြီးတော့ပို့ပြီးမှမဟုတ်ဘူးเนาะကျွန်တော် hover လွှတ်လိုက်ရင်တော့သူကပြန်ပြီးတော့ပို့ပေးလိုက်မှာဘာကြောင့်လဲဆိုရင်ကျွန်တော်တို့က hover state ထဲမှာရေးထားတာလေဟုတ်တယ်ဟုတ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ hover လွှတ်လိုက်ရင်တော့သူ့ရဲ့ငကိုနေရာပြန်ရောက်သွားလိမ့်မယ်ဟုတ်ပြီအခုကျွန်တော်တို့ကသူ့ကိုကျွန်တော်အခုလက်ရှိကျွန်တော်လုပ်ချင်တာကလေဘယ်လိုလဲဆိုရင်ဒီလိုပေါ့ဒီ forward မသုံးဘူးအခုသူ့ရဲ့ original နေရာကနေကျွန်တော်တို့က hover လုပ်လိုက်သူဒီဘက်ကိုလာကတ်မယ်ပြီးသွားရင်လည်းသူ့ရဲ့ animation နဲ့ဒီဘက်ကိုပြန်ပြီးတော့သူ့ရဲ့ original နေရာကိုပဲပြန်ပြီးတော့ animation နဲ့ပြန်ပြီးတော့ပို့လိုက်ခြင်းတယ်ကျွန်တော်တို့ကအဲ့လိုမျိုးဖန်တီးခြင်းတာဟုတ်ပြီအဲ့လိုဖန်တီးဖို့အတွက်ကျွန်တော်တို့စရေးရမှာတော့ခုနအတိုင်းပဲ 0% ပေါ့နော် animation စမဲ့နေရာရဲ့ animation ဒါဆုံးမဲ့နေရာ
နော် start နဲ့ end ပေါ့အဲ့လိုမျိုးတွေးထားလိုက်နော်ဟုတ်ပြီဒီ start နေရာမှာလေဒီနေရာမှာလေကျွန်တော်သူ့ကိုဒါပဲပေးလိုက်မယ်ဒါပေမဲ့100% မဟုတ်ဘူး0%เนาะ0%ကသူ့ရဲ့ original နေရာပဲเนาะဒီနေရာမှာကျွန်တော်တို့ထားမှာပြီးသွားရင်ဒါအဆုံးမဲ့နေရာအဆုံးပေါ့เนาะ animation ပြီးသွားမဲ့နေရာပြီးသွားမဲ့နေရာကိုလေကျွန်တော်တို့0%ပဲထားလိုက်မယ်ဘာကြောင့်လဲဆိုရင် तू ကဒီကနေလာမှာလေဒီကနေလာမယ်ဒီဘက်ကိုเนาะပြီးတော့ပြန်ပြီးတော့ animation ကဒီဘက်ကိုပြန်လာကပ်မှာဒီမှာပြန်ဆုံးမှာဟုတ်ပြီเนาะဒီကနေပဲစမယ်ပြင်ဆုံးနေကျွန်တော်တို့ဒီဘက်မှာပဲပြန်လာဆုံးမှာအဲ့တော့100ကလည်း0% အစကလည်းကျွန်တော်0ကနေစမယ်ပြီးဒီကြားထဲမှာ50% မှာကျွန်တော်သူ့ကို100% နဲ့ပိုးဘက်ကိုပို့လိုက်မယ်ဟုတ်ပြီတွေ့ရတဲ့အတိုင်းပဲเนาะတော်တော်လေးတော့ smooth လည်းဖြစ်တယ်ကြည့်လို့လည်းကောင်းတယ်เนาะအစင်လည်းကြည်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံရသွားပြီเนาะဒါကိုတိကျကြည့်ပါဒါ start ဒါ end เนาะဒါတော့အလယ်မှာပေါ့เนาะဒီသူ့ရဲ့ middle ပေါ့ဒီ middle မှာကျွန်တော်တို့ကသူ့ကို x နဲ့ဟိုဘက်ကိုပို့လိုက်တယ်เนาะပို့ပြီးတော့သူ့ automatic ဒီဘက်ကိုပဲပြန်လာအခုကျွန်တော်နောက်တစ်ခုပြချင်တာကသူ့ကိုအခုကျွန်တော်တို့ power state ထဲမှာမထည့်ဘဲနဲ့သူ့ original default နေရာမှာပဲထားလိုက်မယ်ပြီးရင်ကျွန်တော် save လိုက်မယ်ဒါဒီ animation တစ်ခေါက်ပဲ run တာเนาะတစ်ခေါက်ပဲ run နေreload လုပ်လိုက်မယ်သူ run နေပြီးရင်ပြန်ရက်သွားရဟုတ်ပြီတကယ်လို့ကိုကသူ့တစ်ခါတည်းမဟုတ်ဘူးပေါ့เนาะခဏ run ကျင်တယ်ပဲဆိုပါဆိုအဲ့ဒီချိန်ဆိုရင်ကျွန်တော်တို့ဒီ animationဘာလဲiteration count 10တယ်ကျွန်တော်ပြမယ်เนาะ animation iteration count ဟုတ်တယ်เนาะဒီမှာအဲ့ဒီထဲမှာကျွန်တော် infinite လည်းရှိတယ်เนาะ infinite ကကြတော့အမြဲတမ်း run မှာ non stop ပေါ့เนาะသူဘယ်တော့မှရပ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ shortcut နေပဲဒီမှာ infinite ဆိုပေးလိုက်ရင်သူကအမြဲတမ်း run မှာတကယ်လို့ကိုကအမြဲတမ်းမ run ချင်ဘူးနှစ်ခါလောက်ပဲ run ချင်တယ်ဆိုရင်မှာ2เนาะ3ဆိုရင်3ချိန်အဲ့လိုမျိုးပေါ့2ချိန်ဆိုရင်1ချိန်2ချိန်အဲ့လိုမျိုးပေါ့เนาะတကယ်လို့ဟုတ်ပြီကျွန်တော်တို့ကဒီနေရာမှာသူ့ infinite ထားလိုက်မယ်အမြဲတမ်း run မယ် save လိုက်မယ်သူအမြဲတမ်း run နေမှာမရက်တော့ဘူးเนาะအဲ့တိုင်းပဲ run နေမှာဟုတ်ပြီဒါပေမဲ့ကျွန်တော်တို့ hover လုံးလိုက်တဲ့အချိန်သူ့ကိုကျွန်တော်တို့က pause လုပ်ရှင်တယ်ပေါ့เนาะအဲ့ဒီအချိန်ကြာရင်ကျွန်တော်တို့ဒီမှာဘာရှိလဲဆိုရင် animation play state ဆိုတာရှိတယ်ဒီမှာเนาะ animation play state မှာ pause နဲ့ run ရှိတယ်ကျွန်တော်တို့ဒီမှာ pause ပေးပြီးတော့ save လိုက်မယ်เนาะကျွန်တော် hover လုပ်လိုက်ရင်ဒီ animation ကသူ့နဲ့သူရှက်သွားတာကိုတွေ့ရမှာဖြစ်တယ်เนาะဒါဆိုရင်ဒီဗီဒီယိုထဲမှာဒီဗီဒီယိုကတော့ CSS animation နဲ့ပတ်သက်ပြီးတော့အဓိကအချက်နှစ်ချက်ဖြစ်တဲ့ transition property နဲ့ animation property ကိုကျွန်တော် sharing လုပ်ပေးလိုက်တာဖြစ်ပါတယ်နားလည်မယ်လို့လည်းမျှော်လင့်ပါတယ်เนาะတကယ်လို့ဒီဗီဒီယိုကိုကြိုက်နှစ်သက်တယ်ဆိုရင် like and share ဖြစ်လဲကူညီပေးဖို့တောင်းဆိုအပ်ပါတယ်ပြီးွားရင်ဒီ code တွေကိုလည်းကျွန်တော်တို့ GitHub မှာတင်ပေးထားမယ်เนาะတကယ်လို့လိုချင်တယ်ဆိုရင်လည်းတွားယူပြီးတော့တွား download လည်းရတယ်เนาะပြီးတော့နောက်တစ်ခုကဒီနေ့ကျွန်တော်ဒီ transition နဲ့ animation အကြောင်းကိုကျွန်တော်ကဒီနေ့ဗီဒီယိုမှာရှင်းပြပြီးပြီဆိုရင်မနက်ဖြန်နောက်နေ့ကြီးကြာရင်ဒီ animation နဲ့ဒီ transition property တွေကိုတကယ်လက်တွေ့ဘယ်လိုသုံးရလဲဆိုတာကိုဗီဒီယိုနောက်တစ်ပုဒ်နဲ့ပြန်လာခဲ့မယ်เนาะအားလုံးကိုကျေးဇူးတင်ပါတယ် bye bye